တခြားစီးပွားရေးတစ်ခုမှာလည်းပဲတင်းရာချီပြီးရှုံးသွားတယ်ရှုံးသွားတဲ့ခါကျတော့ကိုအရင်မရှိတော့အဲ့ခေတ်ခါဆိုလို့ရှိရင်နာမည်ကြီးမင်းသားတယောက် shopping ထွက်ခါစားလောက်ပဲရှိတယ်ကိုရဲ့အင်ဂျင်ဆိုင်လေးကိုရင်းလိုက်တဲ့အရင်လေးอ่ะပေါ့နော်အဲ့ခေတ်ကရန်အကြရဲစီးပွားရေးလောက်တာလေတကယ်ဟိုမြတ်သူထင်တယ်နော်မြတ်သူသဘင်တူတူလေးတော့သူဆိုင်ဖွင့်တာဘယ်နှစ်ရှိပါလဲ6နှစ်ကျော်ပြီ6နှစ်ကျော်ပြီလုံငယ်6နှစ်ကဆိုင်ဖွင့်ပွဲတခါရောက်တယ်အဲ့တော့မြတ်သူသဘင်တူလေးခုသဘင်စီးပြီးကိုသားဒီတိုင်းပုံပြောင်းကိုသူကတော့တကယ်စီးပွားရေးသမားကြီးဖြစ်ပြီးတော့မင်းနေကြရရောက်ပါပြီဆိုင်ဆဖွင့်တော့ကတော့ညီမလေးခက်ခဲရှိတာပေါ့နော်အဓိကအရင်နေ့ပေါ့ဆိုင်လေးဆဖွင့်တဲ့ချိန်မှာကိုကအလုံးပြီးတည်တယ်လို့လည်းသိပါတယ်ဒီအခုအသီးဆက်တဲ့တော့ရှုံးသွားတယ်ပေါ့နော်ချာစီဝါးကြီးတစ်ခုမှလည်းပဲတင်းရာချီပြီးရှုံးသွားတယ်ရှုံးသွားတဲ့ခါကျတော့ကိုအရင်မရှိတော့မရှိတော့ရှိတဲ့ရင်းနှီးလေးနဲ့ကိုကအဲ့ခေတ်ခါဆိုလို့ရှိရင်နာမည်ကြီးမင်းသားတယောက် shopping ထွက်ခါစားလောက်ပဲရှိတယ်ကိုရဲ့အင်ဂျင်ဆိုင်လေးကိုရင်းလိုက်တဲ့အရင်လေးอ่ะပေါ့နော်အဲ့ခေတ်ကအဲ2014ပေါ့အဲ့ချိန်ကတော့အဲ့အရာလေးနဲ့စရတာအဲ့ခါကျတော့ဟိုအဓိကခက်ခဲလာတယ်ပေါ့အဓိကကတော့လူတယောက်ကလေဘလို့အချိန်နေမှာပဲဖြစ်ဖြစ်ယုံကြည်မှုမပြောက်ကိုလို့လေကိုကိုကိုပေါ့နော်အကိုကအများနဲ့ယုံကြည်မှုမပြောက်အောင်နေတယ်စိတ်ထက်ကိုတခါမှအကြမခံဘူးကိုဘာဆိုအကိုမှချီတယ်လက်တွေအကောင်ရင်ကမှဦးနောက်တွေလည်းအကောင်ရင်ငါဘာမှဖြစ်စရာအကြောင်းမရှိဘူးဆိုတဲ့အချက်ကိုအများနဲ့တွေးတယ်အဲ့အတွက်ဟိုစိတ်ထက်ကြလာရင်လည်းအကိုမှတင်စရာခွန်အားတွေတင်စရာတခြားအကြောင်းအရာတွေအများကြီးရှိတဲ့ခါကျတော့တုံတောင်းကစိတ်ထက်မကြအောင်ဒီလိုမျိုးပဲရက်တည်ရက်တည်နဲ့ဒီလိုအချိန်လေးဖြစ်လာတာပေါ့ဟုတ်အဲညီမ30ကျော်ပဲရှိတယ်။ဒီလားအဲနာမည်ကြီးမင်းသားတယောက်ဆိုရင်ဒါသူဝတ်ဖို့အတွက် shopping ထွက်စားလောက်ပဲရှိတယ်။အခုရဲ့ဆိုင်လေးကအဲ့ဒါလေးရနဲ့စခဲ့ရတာပါ။quality ဘိုင်းပေါ့เนาะဈေးသက်သာမဲ6500တန်းဆိုတော့ export t-shirt လေးတွေဆိုလဲပဲဈေးရတာ6500တဲ့မကဝိလို့တန်မဲ့ဟာမျိုးပေါ့တချို့အင်ကြီးလေးဆိုအမုန်းဝိလို့ရတယ်အလုံးဝအဲ့လိုကဂျွဲမသွားဘူးအဲ့ဒါလေးကိုအမှတ်ခံတယ်ကိုကအဓိကတော့ပစ္စည်း quality ကိုကိုကိုတိုင်းစမ်းပြီးဝတ်တယ်ကိုပစ္စည်းတစ်ခုကိုတင်တော့မယ်ဆိုလို့ရှိရင်ငကိုရေပေါ့ကိုဆိုင်ဆလုပ်တရပေါ့အဲ့ပစ္စည်းတစ်ခုကိုကိုအရင်သုံးတယ်t-shirt ပဲဖြစ်ဖြစ်ဘန်ကောက်မှာဆိုလို့ရှိရင် t-shirt တစ်t-shirt ကိုရမ်းကြိုက်တဲ့မျိုးစားထွက်လာပြီဆိုအဲ့မျိုးစားကိုယူလိုက်တယ်ဘန်ကောက်ကနေမပြန်ခင်မဲ့ကိုအခန်းထဲကိုသွားလိုက်တယ်ကိုဆက်ပြာနဲ့လျှော်တယ်ခါခါလျှော်တယ်ညှစ်တယ်ဒါမျိုးလုပ်ပြီးကမှကိုကဒါ TPC ငါအမှတ်ခံလို့ရတယ်ငါတင်သွားမယ်ဆိုပြီးတင်သွားတာဟိုမြေဆန်းခရမ်းပြူပြီးယူလာလိုက်မယ်ရန်ကုန်ကျမှာရောင်းကြည့်လိုက်မယ်ဘာဖြစ်အဲ့လိုမှမလုပ်ပါဘူးဟုတ်အဲ့ဒါကြောင့်လည်းရက်တည်နိုင်တာလည်းပါတာပေါ့နော်ဆိုင်ပွဲတွေဖွင့်နိုင်တာပါတာပေါ့ဟုတ်အဲတက်ကက်ထားထားရဲဆိုတော့ကိုကလေ Indian Fashion Corner ဆိုပြီး Shopping Mall ပြုံမှာမျိုးကြီးကိုကျွန်တော်အကြီးလုပ်ချင်တာစိတ်ထဲမှာပေါ့နော်၄တက်လောက်၅တက်လောက်ကြီးကြီးအဲ့မှာအမျိုးသမီးဝတ်တွေလည်းရောင်းမယ်ယောက်ျားလေးမိန်းကလေးအကုန်ကောင်းစားချီဆုံးကိုကိုရဲ့ Indian Fashion Corner တစ်ခုလုံးမှာ brand ကြီးအစုံနဲ့ရနိုင်နေဆိုတာကြီးထိစိတ်ကူးထားတယ် Shopping Mall ကြီးလုပ်ချင်တယ်ဟုတ်ဟုတ်ရောစီရောအမျိုးသမီးဝတ်တွေတော့မတင်ဖြစ်သေးဘူးသို့တော့ကျွန်တော်အကုန်ဒီ Zara ကိုဟို online ကနေတင်ပြီးတော့ order ကောက်မယ်ပေါ့နော်အမျိုးသမီးတွေဒါတရားရှိမယ်အဲ2 week 3 month 1 week စောင့်ရမယ်အဲ quality ကိုအမှခံမယ်ဈေးတီကိုမှားတာနဲ့အခုရင်းနဲ့အရင်နည်းနည်းလေးပဲကိုအမြတ်ယူမယ်ဟောအဲသူတို့တော့ဟို order confirm ဖြစ်ရင်ဖြတ်လို့မရဘူးပေါ့နော်အပါဆို make clip ပြည့်စည်ဖြစ်တဲ့အတွက်ကိုဆိုင်မှာလည်းရောင်းလို့မရတဲ့အတွက်အဲ့အဲ့ဒါလေးကိုလုပ်ဖို့ရှိပါတယ်ကတော့အခုဆိုင်မှာကတော့ဒီ Zara ရမယ် H&M ရမယ် Pull and Bear ရမယ် Uniqlo ရမယ်ပြီးရင်အဲ export quality ဖြစ်တဲ့ shirt တွေ t-shirt တွေရမယ် export ဘောင်းမီတိုဘောင်းမီရှေးတွေရမယ်အဲအင်ကြီးတစ်ထည်ဆိုရင်9500 4500စမယ်အဲယူရီယာအင်ကြီးလေးတွေပေါ့ပြီးရင်ဟို export ဆိုရင် 6500 စမယ်အဲ export ဟို style ဘောင်းမီတောက်ပြောက်လေးတွေဆိုရင် 8500 ပဲရှိရတထဲမှာအဲညီမရဲ့နောက်မှာပေါ့နော်အဲလေးတွေဆိုတာဘောင်းမီတထဲကိုဒါကဆိုရင်အဲတောင်းကြော်ရောင်းရတဲ့ပစ္စည်းတွေသို့တော့ကိုဒီအမြတ်ကိုနည်းနည်းပဲယူပြီးတော့ customer ကိုအဆင်ပြေစေဖို့အတွက်ကိုဦးစားပေးထားတယ်ဟုတ်ဟုတ်ကဲ့အားလုံးကိုဆိုင်ကျွန်တော်ဆိုင်ကိုလာရောက်အားပေးပါအောင်လို့ဖိတ်ခေါ်ပါတယ်ဆိုင်လိပ်စာလေးကတော့အမှတ်345ဗညာတလလမ်းနဲ့149လမ်းတောင်းပါပါ
ျွန်တော်ဒီနေ့လက်ရှိမှာပါ